မာယုပြောက်ဖို့ဘိုင်ယိုဝါကိုယုံကြည်ကြည်သုံးပါလေအခုဆိုရင်အမာယုရှိခဲ့တယ်ဆိုတာတော့ယုံမှာမဟုတ်ဘူးလုံးဝမမြင်နိုင်တော့ဘူးလေဘိုင်ယိုဝါကိုဒီကုန်လုံးအနှံ့လင်းနဲ့အကောင်းဆုံးသားရည်ကိုပိုင်ဆိုင်ရပြီပေါ့အင်းကြီးဘောင်းမီဝေစာဝတ်တယ်ဆိုတဲ့နေရာမှာတိဝဲချဲလေးတွေတတိထားမိဖို့အငယ်ပြောမယ်ကိုပေါ်မှာဝဲလိုက်တဲ့ခါမှာအင်းကြီးကဂျက်ခေါက်ဖြစ်နေဖို့မသိဘူးအသားနဲ့တပြေးတည်းနဲ့ပေါ်ပါပါเนาะပြောပြောင်းအောင်ရှိရမယ်ကိုအင်းကြီးကလည်းကိုပခုံးရှိသလိုကိုလက်အရှည်ရှိသလိုခါရှိသလိုကြောရှိသလိုချက်ချက်ရဲလေးပြရမယ်ဘောင်းမီဟာလည်းပဲထုံကြီးလကောက်မယ်เนาะချက်ချက်ရဲလေးနဲ့ပြောပေါ်ပေါ်ပါပါပြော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 င်းအဲ့ဒါမျိုးလေးကြိုက်တယ်အဲ့လိုဆိုလို့ရှိရင်လူကခံစားရတဲ့စိတ်မှာပျော်တယ်ကွယ်ဝတ်ထားလို့ဝတ်ထားမှတော့တိတ်မသိတာဘူးပျော်တယ်စိတ်ကပျော်ပြီးတော့ဟိုမင်း east ဖြစ်တယ်ပေါ့နော်အငယ်တော့လည်းဂီတာသမားဆိုတော့အနုပညာသမားဆိုတော့အစိုးရဆိုတော့အဲ့လိုလေးတွေကိုပေါ်မှာတသားတဲ့ဝိပြီးတော့မှအချင်းဆိုဖြစ်တဲ့ကောင်ဆိုလို့ပူကောင်းတယ်ဒီအင်ကြီးကအနောက်ရှက်ပေးမနေဘူးဘောင်းမီကအနောက်ရှက်ပေးမနေဘူးအဲ့ဒါအမြဲတမ်းအဓိကကြာနော်အဲ့ဒါလေးကိုမှတ်ရပြောရင်အဲ့ဒါလေးက benchmark တော့ရပါဘူးတော့ရှာမရွေးတာဘူးရွေးတာတော့အန်တီကအကုန်ရွေးပြီးတော့သူနဲ့ဘယ်ဟာလိုက်မယ်ဆိုတော့အသားလေးလည်းကောင်းတယ်ပုံလေးလည်းကောင်းတယ်ဒီဇိုင်းလည်းလှတယ်အသားလည်းကောင်းတယ်ကတ်တင်လေးလည်းကောင်းတယ်နောက်ပုံလေးတွေကလည်းခက်မီတယ်ပေါ့နော်ဆိုတော့တချို့ဘောင်းမြတ်တာပထမအုပ်ဆုံးဝယ်ဘူးခြင်းပဲတခါမှမဝယ်ဘူးဆိုတော့အမေရိကန်မှာရှိတယ်ဒီကသဘောကျသွားတယ် bench ကအမေရိကန်မှာရှိတယ်ဒါပေမဲ့ဟိုမှာတော့မဝယ်ဘူး Saudi Asia မှာလည်းရှိတယ်နေ့တော့ကြတယ်ဟမ်ဒီဗမာပြည်မှာတော့ဒါပထမအုပ်ဆုံးအချိန်အကက်အတွက်ဒီလိုအောက်ဖက်ဝယ်ပြက်တာခါတိုင်းဟိုဘွားတွေဝယ်ခဲ့တာလေဟုတ်လားဟုတ်တယ်မှန်းနေဘုံမပြန်ဆိုင်ခွဲတွေအများကြီးပဲအဲ့ဒီအဲ့ဒီစူပါမားကတ်ဒီမှာရှိတယ်နောက်တစ်ခါတော်ဝင်စင်တာဒီမှာရှိတယ်ဒါမှမရောက်ဘူးလေဒါဒီနေ့ first time မလားဒီရောဟုတ်တယ်သွားရမယ်အဲ့အခုတော့သိပြီဆိုတော့သွားကြည့်တော့မှာပေါ့ဟိုတော့တော့မသိဘူးလေအခုတော့ကိုကြိုက်တာလေးတွေတွေ့တယ်လေဆိုတော့တစ်ခါမှဒီမှာမဝယ်ဘူးတော့ဟောဒီမှာလည်းရှိပါလားခက်ဆန်တဲ့ဟာလေခက်လဲမီတယ်အသားလဲကောင်းတယ်ကတ်တင်လဲကောင်းတယ်သူလိုလဲကအဆင်ပြေတယ်ဆိုတော့ဟာမဆိုးဘူးပေါ့ဆိုဝယ်စရာတခုတွေ့သားတာပေါ့သူပြောနေတယ်သူကြိုက်တယ်လေးရလို့ဟာဒူဝန်ဆိုရလားဟုတ်တယ်အဲ့ဒါလေးတွေ့လိုက်တော့သူလည်းပျော်သွားတာလေသူကောက်ဘွိုင်းစတိုင်လေးအနေရွေးလိုက်တော့ကောက်ဘွိုင်းလိုမဟုတ်ဘူးသေးဘူးလေသူသဘောကျပြီးတော့အဲမျက်စိကျင်တဲ့စိတ်ပေါ့ဟောက်ပိုင်းကြက်လေးလေနော်အဲကြိုက်တာအဲ့ဒီလိုလေသူခက်လဲမိတယ်ခက်မိတယ်ဒီဇိုင်းလဲကောင်းတယ်ဟိုပါပေါ့လူကိုအတော်ကြိုက်လားအရှိကြိုက်လားမင်းကလေးတော့ယောက်ျားလေးတော့ကောအန်တီနဲ့တာမျိုးလေးတွေအန်တီတွက်လည်းရတယ်ဆော်တာလေးလည်းရတယ်ဒီရေချက်လေးနဲ့ဒီလည်းချိုးသွားတယ်ကွဆင်းလုံးလည်းမစင်းမကြည့်ဘူးချိုးသွားတယ်အဲ့လောက်ပစ္စည်းကိုအဲ့လောက်ဈေးနဲ့ရမှန်းတော့တခါမှမကြဘူးဆိုတော့ဒါအားပြောတာပေါ့ဒီ bench အကုန်လုံးလိုက်မွေတော့မှာလေမွေတယ်အတည့်မွေတယ်မွေဝါသနာပါတယ်အဲ့ဆိုင်ရောက်ပြီဆိုဟိုကအမေရိကမှာလည်းအကုန်မွေတာသူထဲဟာတချို့ဆိုသူကအေးဘာလို့ခေါ်တော့လဲသူက no ဆိုပြောတာလေตัวมันตีอยู่ตะปออยู่ล่ะผชอกชาพี่แล้ววะตะหาก้าวไล่ตาซอพ่อเราว่าบะลุบะลุอยู่แน่เลยตัวมีอยู่โดได้แล้วบะลุอ่ะโดทาแกทาแกปอเลยก่อนนะซอตะอปงนี่อันนี้ไอ้ตะคักเยอะๆปัดไล่ซะว่าจ้ะโหเว้ยเราอปงนี่ลบปัดไล่ซะมาเลยีเว้ยโหไปก่อนดีกว่าก่อนละกูอึดแล้วแล้วอปงนี่เนี่ยไซบอร์เต็นอ่ะแท้ๆ50แล้วสิเว้ยจ้อแล้วปูท่าเลยโหป่ะจ้อแล้วปูฮะไอ้ลูกกูไอ้ลูกเว้ยอ่ะล่ะเลยโหซอไอดอทเตอร์ซอเลยအဲ့တော့တခါဆို35 show လောက်ရှိတာ哦မထအောင်ဝဲရတာလေအဲ့မျိုးနင်းတဲ့ဆိုတော့အဲ့လိုမျိုးအဲ့တခါတခါတော့သူ့ဝဲစားနေတော့ရတာအဲ့တော့50ပေါင်50နဲ့အိတ်ရတယ်တရက်ကိုအဲ့တော့100သူ100ကို100ပေါင်တယ်သူ့ဟာလေးရွက်များတယ်ကိုကနဲတယ်အဲ့လိုလေပေါင်ဖို့ဝဲရမယ်လေပေါင်ဖို့ဝဲရတဲ့ဟာဒရစ်တာကိုပေါင်ဒေါ်လာ100ပေးရတယ်အဲ့ပစ္စည်းပေးရတယ်အဲ့တော့လေเบบี้โอแท้อ่ะล่ะแกรีอ่ะแกรีหม่าเนี่ยแจ็คเก็ตโตบ๊อกมีโตกระปัดโตขนัดโตอะไรเนี่ยก็หม่าปกเอาเนี่ยแจ็คเก็ตจาเก็ตโนปกอินีโตอ่ะโหอ่ะเวอ่ะนะตะโชอินีอสะเล้ดิจ้ะเราก้าวเนี่ยอสะเล้ดิโหอ่ะนี่เวไปแล้วดีไซน์เล้ดิอ่ะกูอ่ะพอพี่แล้วมาอสะย้วยพี่เวแกไปดีมาฉุบตาป่ะอะไรมึงเล้จ้ะเราแลปกมึงตูราเล้ดิถั่วตาป่ะ